အပြည့်ပြည့်ဆိုင်ရာမွေးစေဝါတိုက်ဖျက်ရေးနေ့မှာဘုရားဆောင်ရွက်ထရနာတွေက9နှစ်ကျော်ကာလအတွင်းဖန်ဆီးရမိထားတဲ့ကျက်သိန်းပေါင်း 9,000 တန်ဖိုးရှိမွေးစေဝါများမိရှုပြက်စီးတဲ့တရင်ကိုတင်ဆက်သွားမှာဖြစ်ပါတယ်။အလောင်းပြည်နယ်လွတ်မြောက်ရေးတပ်ဦး PSOF တအားအမျိုးသားလွတ်မြောက်ရေးတပ်မတော်ထရနာဝေမှဇွန်လ26ရက်နေ့ကမ္ဘာမွေးစေဝါတိုက်ဖျက်ရေးနေ့မှာ9နှစ်ကျော်ကာလအတွင်းဖန်ဆီးရမိထားတဲ့မွေးစေဝါတွေကို PSOF ထရနာဝေလွတ်မြောက်နယ်မြေတနေရာမှာမိဘပြည်သူလူထုများရဲ့ရှေးမောက်မှာမိရှုပြက်စီးခြင်းအခမ်းအနားကျင်းပခဲ့ပါတယ်။ထို့အခမ်းအနားကိုပြက်ဆောင် FTNLAE ဒုတိယဥက္ကဋ္ဌတိဘိုလ်ချုပ်တာချုပ်ကြားအထွေထွေသွင်းရေးမှုတိဘိုလ်မှူးကြီးတောင်တမောင်ဒုတိယစီဦးစီချုပ်ဘိုလ်မှူးကြီးတာညမအောင်ပြန်ကြားရေးဌာနမှူးဒုတိယဘိုလ်မှူးကြီးတာအိုက်ကျော်ဒုတိယအုပ်ချုပ်ရေးမှူးဒုတိယဘိုလ်မှူးကြီးတာကွန်ခရစ်နဲ့ပြက်ဆောင် FTNLAE ဌာနဆိုင်ရာအရာရှိအရာခံများရှမ်းလေးစုကိုယ်စားလှယ်များနဲ့ဒေသခံပြည်သူလူထုများစုစုပေါင်းလူဦးရေ800ကျော်တက်ရောက်ခဲ့ကြပါတယ်အခမ်းအနားကိုဇွန်လ26ရက်နေ့နံနက်9နာရီမှနေ့လယ်တနာရီအထိကျင်းပပြုလုပ်ခဲ့ပါတယ်အခမ်းအနားအစီအစဉ်ပထမပိုင်းမှာတက်ရောက်လာကြတဲ့ PSOF TNLA ထိပ်ပိုင်းခေါင်းဆောင်များနဲ့သွေးချင်းညီကိုတိုင်းရင်းသားကိုယ်စားလှယ်များမှအဖွဲ့အမစကားပြောကြားခြင်းအစီအစဉ်ဖြင့်စတင်ခဲ့ပါတယ်ပါကမ္ဘာပေါ်နေတဲ့ချင်းနဲ့ဘဲမှာတဲ့အကမောနံပုံမဲ့တဲ့နံဂျင်းဟဲနီဟာခိုင်အိုင်နာအန်ချောင်းမဲ့တဲ့အန်ဖူကုရမကဥပုတ်နီးဘုလွနီးအနံမဘောပေါ်ကီတော့ကီတန်စနမ်တန်စနမ်အဒီဝဲဘိုင်ဂျန်နိုင်းနီမခင်ကစနဲဂျမဲဟွန်အီခွန်နီအဲ့ဒီနောက်အခမ်းအနားဒုတိယပိုင်းမှာဖန်ဆီးရမိထားတဲ့မွေးရေးစေဝါတွေကိုကြည့်ရှုစစ်ဆေးခြင်းနဲ့မိဘပြည်သူလူထုများရှေ့မောက်မှာမိရှုဖြက်ဆီးခြင်းအစီအစဉ်များဖြင့်ပြုလုပ်ခဲ့တာဖြစ်ပါတယ်။ယခုကျင်းပပြုလုပ်တဲ့မွေးရေးစေဝါမိရှုဖြက်ဆီးမှုဟာ၅ကြိမ်မြောက်ဖြစ်ပြီး2018ခုနှစ်မှ2023ခုနှစ်ဇွန်လတတိယပတ်အထိဖန်ဆီးရမိထားတဲ့ဘိန်းစိန်63ဒသမ9ပိတ်တာဘိန်းဖြူ56ဒသမ645ကီလိုဂရမ်နဲ့ရာမမွေးရေးစေပြာသုံးတန်းကျော်စုစုပေါင်းခံမှန်းတန်ဖိုးကျက်သိန်းပေါင်း 9,000 တန်ဖိုးရှိမွေးစေဝါတွေကိုမိရှုဖြက်စီးခဲ့တာဖြစ်ပါတယ်။ PSOF ထရနာဝေက2012ခုနှစ်မှ2023ခုနှစ်အထိဘိန်းစိန်185ဒသမ48ပိတ်တာဘိန်းဖြူ135ဒသမ145ကီလိုဂရမ်ရာမမွေးစေပြာ6တန်းကျော်နဲ့ဘိန်းဆိုင်ခင်4920ဧကကိုလည်းဖြက်စီးနိုင်ခဲ့ပြီဖြစ်ပါတယ်။ဒါ့အပြင်မွေးစေဝါတိုက်ဖျက်ရေးလုပ်ငန်းဆောင်ရွက်ရာတွင်9နှစ်ကျော်ကာလအတွင်းမွေးရေးစေဝါသုံးစွဲသူ2546ဦး2012ခုနှစ်မှ2019ခုနှစ်ကာလအတွင်းမွေးရေးစေဝါသုံးစွဲသူ9100ဦးစုစုပေါင်းမွေးရေးစေဝါသုံးစွဲသူ9646ဦးတို့ကိုမွေးရေးဆေးဖြတ်ပေးခြင်းကျန်းမာရေးစောင့်ရှောက်ပေးခြင်းအကျဉ်းစရိတ်တပြုပြင်ပေးခြင်းများပြုလုပ်နိုင်ခဲ့ပါတယ်ပြည်ဆိုင်ဝတ်ထရနာဝေမှဖန်ဆီးရမိတဲ့မွေးရေးစေဝါတွေကို2013ခုနှစ်တွင်တစ်ကြိမ်2014 2015 2019ခုနှစ်တို့မှာတကြိမ်စီမိရှုဖြက်စီးခဲ့ပြီးယခုတကြိမ်ဟာ၅ကြိမ်မြောက်ဖြစ်တဲ့အလျောက်အများဆုံးမိရှုဖြက်စီးခဲ့ခြင်းလည်းဖြစ်ပါတယ်ခင်ဗျာNo.